မင်္ဂလာပါကျွန်တော်ခုဒီပြီမှာပြစ်စုံပံကာလမှာပြည့်ပြည့်စုံတဲ့အချိန်လို့ခေါ်တဲ့ present perfect tense ရဲ့အသုံးပြပုံ၄မျိုးကိုကျွန်တော်ညှပ်ပြမှာဖြစ်ပါတယ် so are you ready let's go မင်္ဂလာပါကျွန်တော်ဒီဗီဒီယိုကနေကြိုဆိုပါတယ်ကျွန်တော်နာမည်ကတော့အခမြင့်ပါဟုတ်ပါပြီကျွန်တော်တို့ present perfect tense ကိုအသုံးပြတဲ့ပုံတော်ကတော့ကျွန်တော်တို့ has have plus battery ပဲဖြစ်ပါရဲ့နော်ဟုတ်ပြီအသုံးပြပုံနံပါတ်၁ချက်ကတော့ present perfect tense ကိုအတိတ်ကာလတုန်းကလုတ်ခဲ့တယ်ပြီးတော့အဲ့ဒီအတိတ်ကာလမှာလုတ်ခဲ့တဲ့ဟာကယခုပြစ်စုံပံကာလအထိဆက်ပြီးတော့ဖြစ်နေတယ်လို့ပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးပါတယ်ဥပမာစာကြောင်းကတော့ကျွန်တော်ရန်ကုန်မှာနေလာတာနှစ်နှစ်ရှိလို့ပြောချင်ရင် I have lived in Yangon for 2 years I have lived in Yangon for 2 years ကျွန်တော်ရန်ကုန်မှာနေလာတာနှစ်နှစ်ရှိပြီဟုတ်ပြီအဲ့ဒီကျွန်တော်ရန်ကုန်မှာလေလာတာပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်နှစ်တည်းကနေလာတာအခုထိလည်းဆက်ပြီးတော့နေနေတယ်လို့အတိအပဲရပါတယ်အဲ့ဒီလိုအတိတ်ကာလမှာပြုတ်လုခဲ့ပြီးဖြစ်ခဲ့ပြီးတော့ယခုပြစ်စုံပံကလာထိဆက်ပြီးတော့ဖြစ်နေတယ်လို့ပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးပါတယ်ဥပမာတစ်ကြောင်ကိုဆက်ပြီးပြောကြည့်အောင်နော်သူမအင်္ဂလန်မှာနေလာတာ၅နှစ်ရှိပြီလို့ပြောချင်ရင် she has lived in England for 5 yearsShe has lived in England for 5 years. သူမအင်္ဂလန်မှာနေလာတာ9နှစ်ရှိပြီ။သူမအင်္ဂလန်မှာနေလာတာပြီးခဲ့တဲ့9နှစ်ကနေခဲ့တယ်။အခုထိအင်္ဂလန်မှာဆက်ပြီးရနေနေသေးရဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်စေပါရနော်။အဲ့ဒီလိုပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးပြီးပြောလို့ရရနော်။အဲ့ဒါကအသုံးပြုပုံနံပါတ်1ချက်နော်။နံပါတ်2ချက်ကိုကျွန်တော်တို့ဆက်ပြီးရကြည့်ကြည့်အောင်နော်။နံပါတ်1ချက်ကအတိတ်ကာလမှာပြုလုပ်ခဲ့တဲ့ဖြစ်ပျက်ခဲ့တဲ့ဒါပေမဲ့အချိန်အတိကျမရှိဘူးဆိုတဲ့အကြောင်းတွေကိုပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးတယ်เนาะကျွန်တော်ဥပမာစာကြောင်းကြည့်ကြည့်အောင်เนาะသူမလွတ်ကိုသွားပြီလို့ပြောချင်ရင် she has gone to work she has gone to work သူမလွတ်ကိုသွားပြီသူမလွတ်ကိုအတိတ်ကာလတုန်းကသွားပြီဒါပေမဲ့ဘယ်ချိန်သွားမှမသိဘူးအဲ့ဒီလိုဒါအတိတ်ကာလမှာပြုလုပ်ခဲ့တဲ့အချိန်အတိကျမသိဘူးအဲ့လိုအချိန်နေပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးတယ်เนาะပြီးတော့နောက်ထပ်ဥပမာတစ်ခုကိုထပ်ပြီးကြည့်ကြည့်အောင်เนาะကျွန်တော်ဒီရုပ်ရှင်စကားကိုကြည့်ဦးတယ်လို့ပြောချင်ရင် I have seen that movie I have seen that movie ကျွန်တော်ဒီရုပ်ရှင်စကားကိုကြည့်ဦးတယ်ကျွန်တော်အတိတ်ကာလတုန်းကဒီရုပ်ရှင်စကားကိုကြည့်ဦးတယ်ဒါပေမဲ့အတိတ်ကာလကဘယ်ချိန်အတိတ်ကြာဆိုတာကိုမသိဘူးเนาะအဲ့လိုချိန်နေမြို့မှာဒီ present perfect tense ကိုသုံးတယ်เนาะအဲ့ဒါကနံပါတ်1အသုံးပြုပုံเนาะဟုတ်ပြီနံပါတ်3အသုံးပြုပုံကိုဆက်ကြည့်အောင်နံပါတ်3အသုံးပြုပုံကဘာလဲဆိုရင်အတိတ်ကာလတုန်းကအတ္တရာကိုခဏခဏလောက်ခဲ့ပြီးတော့အခုပြစ်စုံပံကလာထီကိုဆက်ပြီးတော့လုံနေရသေးရဲ့ဆိုတဲ့ဟာကိုပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးတယ်နော်။ဥပမာကျွန်တော်အင်္ဂလိပ်စကားကိုလေ့ကျင့်နေတာကျွန်တော်အသက်10နှစ်တည်းရလို့ပြောချင်ရင် I have practiced my English since I was 10. I have practiced my English since I was 10. ကျွန်တော်အင်္ဂလိပ်စကားကိုလေ့လာနေတာအင်္ဂလိပ်စကားကိုလေ့ကျင့်နေတာကျွန်တော်10နှစ်တည်းဖြစ်ပါတယ်တဲ့ဒီအတိုင်းပဲကတော့ကျွန်တော်အင်္ဂလိပ်စကားကိုလေ့လာနေတာလွန်ခဲ့တဲ့10နှစ်တည်းကအချိန်ပေါင်းများစွာလေ့လာခဲ့တယ်အချိန်ပေါင်းများစွာအလေ့ကျင့်လုပ်ခဲ့တယ်ပြီးတော့အခုထိလည်းဆက်ပြီးတော့လုပ်နေသေးရဆိုတဲ့အတိတ်ပဲကိုတက်ရောက်စေပါတယ်နော်ဟုတ်ပြီနောက်ထပ်ဥပမာတစ်ခုကိုဆက်ကြည့်ကြအောင်နော်သူမကပီယာနိုကိုလေ့ကျင့်နေတာသူမအသက်6နှစ်တည်းလို့ပြောချင်ရင် She has practiced the piano since she was 6She has practiced the piano since she was 6. သူမအသက်6နှစ်တည်းကပီယာနိုကိုလေ့ကျင့်နေတာဖြစ်ပါတယ်။အခုလဲဆက်ပြီးရလေ့ကျင့်နေလို့အဓိပ္ပာယ်ရပါတယ်နော်။ဟုတ်ပြီအဲ့ဒါကနံပါတ်3ချက်တော့ပြီးတော့နံပါတ်4အချက်ကိုဆက်ပြီးလေ့လာကြည့်အောင်နော်။နံပါတ်4ချက်ကဘာလဲဆိုရင်ပြစ်စုံပံကာလနဲ့ဆက်ဆက်နေတဲ့အတွေ့အကြုံတွေကိုပြောချင်တဲ့အခါမှာဒီ present perfect tense ကိုသုံးတယ်နော်ဥပမာစာကြောင်းဘယ်လိုလဲဆိုရင်ဒီပန်းကငါတွေ့ဘူးသမျှတဲမှာအလှဆုံးပန်းမယ်လို့ပြောချင်ရင် This is the most beautiful flower I have ever seen This is the most beautiful flower I have ever seen ဒီပန်းကငါတွေ့ဘူးသမျှတဲမှာအလှဆုံးပန်းမယ်တဲ့ဟုတ်ပြီနော်ဘာတိုက်ပဲလဲဆိုရင်ဒီပန်းကိုဒါကိုတွေ့သူမျှကိုရဲ့အတွေ့အကြုံကိုတွေ့ဘူးသမျှပန်းနေတဲမှာဒါအလားဆုံးပမ်းမဲ့အလားဆုံးပမ်းမဲ့လို့ပြောချင်တဲ့အတိပဲဖြစ်ပါရဲ့နော်ကိုယ့်ရဲ့အတွေ့အကြုံကယခုပြစ်စုံပံကာလနဲ့ဆက်ဆက်နေတာကိုပြောချင်တာဖြစ်ပါရဲ့နော်အဲ့ဒီလိုချင်းမျိုးမှာဒီ present perfect tense ကိုသုံးလို့ရရဲ့နော်ဥပမာတစ်ခုကိုဆက်ပြပေးကြည့်ရအောင်နော်ကျွန်တော်ဒီဟိုတယ်မှာ
တဲဝရလို့ပြောချင်ရင် I have stayed in this hotel. I have stayed in this hotel. ကျွန်တော်ဒီဟိုတယ်မှာတဲဝရတယ်။ဒါဘာတွေပဲလဲဆိုရင်ကျွန်တော်ဒီဟိုတယ်မှာတဲဝရအတွေ့အကြုံရှိတယ်ဆိုတော့ဒါအတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့အတွေ့အကြုံကဒီယခုပြစ်စုံပါကလာကိုဆက်ဆက်နေတာကိုပြောချင်တာဖြစ်ပါတယ်เนาะအဲ့လိုချင်းလေးမှာဒီ present perfect tense ကိုသုံးလို့ရပါတယ်ဟုတ်ပါပြီเนาะကျွန်တော်မျှဝေပေးခြင်းနဲ့ဒီ present perfect tense ကိုအသုံးပြုတဲ့အသုံးပြုပုံ usage ၄မျိုးကတော့ဒီလောက်ပါပဲเนาะကျွန်တော် next video မှာ general tense တွေကိုဆက်ပြီးတော့ညှပေးမှာဖြစ်လို့မို့ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ရသေးရင် subscribe လုပ်ထားပြီးတော့ Facebook page ကို follow မလို့ like တွေလုပ်ရသေးရင်လုပ်ထားရဖို့ကျွန်တော်အကြံပေးခြင်းပါတယ်ပြီးတော့ဒီ video ကိုကြိုက်နေတဲ့ဆိုရင်အသုံးဝင်နေဆိုရင် like share comment တွေလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ် so see you in the next video bye bye